ငါလည်းဘယ်လိုလုပ်အောင်လဲမသိပါဘူးဟဲ့။ဖေနော်တော့အော်ဗျက်ဆွာစီလန်နေလို့ပွဲထုတ်လို့လည်းမရနဲ့။စီကဲမှာတော့နဲ့အွန်လိုင်းနဲ့ဆိုလဲပေါင်းစနေကြရုပ်ပေါအောင်မင်း။အဲ့ဒါနင်းနဲ့တူတူနေပါ။ဟဲ့ဒီလိုပြောလာတာတင်းနေမှလည်းဒါပဲ။ဘာရင်ဖြစ်နေကြရတော့။အေးငါပြောပြမယ်။ဟိုတင်းနေကတူတမေဂျူလီပေါ့ဟာ။သူကတူတမေဟိလာနေတဲ့အချိန်ဘေးကအင်းကြီးချင်းခွင်းနေအင်းတော်လည်းသာချပေးဖို့လှုပ်တာ။အဲ့ဒါကိုတူတမေကမကြိုက်လို့ပြန်ကြိုက်လိုက်တာဟေး။လင်မယားပဲနဲ့ဆေးဖို့ရှင်းလာရဲ့နှင်းလေရဲ့ဖြစ်ပေါ့။ဟေးဟေးငါတမီလေးရွယ်ရောက်လာပါလေမတင်တော့တဲ့သူနဲ့ယူမိမှဆိုလို့မျိုးကောင်းဆွေကောင်းလေးနဲ့ပြေးချပါမယ်ဆိုမှသူကနှစ်ဖက်ပြေးပါရဲ့ရှင်မအိုးမဲ့တုတ်တယ်လေဟေးနေ့တမီကလည်းထရပူချနေကြိုက်နေရမှာမဟုတ်လားဟေးကိုရဆယ်ထက်ကပူချနေငါတမီကိုပြေးဆက်ဆရာလားဟာနေရလေပတ်စုံမှာမောက်ကပါရှိတယ်လေအဲမောက်ကပါလေးကိုစွာတက်တအောင်လေးတို့တုံးပြီးမယ်ဆိုရှင်အချိန်ကတော့မြင်ချင်းလက်လျှောက်ထွက်တဲ့ခါပဲဖြစ်ဖြစ်သူတို့ခဲတိုင်းထွက်တဲ့ခါပဲဖြစ်ဖြစ်တက်ကိုအစစ်ကြီးပစ္စည်းလေးပေါ့ဟုတ်လားပြောစမအောင်ဟဲ့ဟာ तू ကဒီလိုငါသမီးတော့လည်းရိုင်းရိုင်းလို့သူ့မောက်ကပါလေးတက်ပြလိုက်တာအဲ့ဒါနဲ့ तू ကနောက်ပိုင်းလေးကြောက်အချိန်သားရသွားပြီအခုဆိုတော့အစင်ကိုပြေမပြေပဲဟိဟေးဒါဆိုငါ့ကိုပတ်စုံလိုက်ဝယ်ပြပါအောင်ဟဲ့เออปิสิเนี่ยเป็ดเมียนาဖြစ်လို့သူ့ကိုအခုချက်ချင်းပဲပတ်စုံမှာတော့မကြမယ်အင်းတော့အဲဆိုငါတော့ညလက်ခုသူ့တမီးအတွက်တခုတခါလေးလက်ဆောင်ဝယ်ပေးလိုက်တယ်ဟဲ့ဘာပြောရဲ